မြစ်မိုမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောအဇာတသက်နှင့်ဒေဝရတ်အဆအဆုံးအဇာတသက်မွေးဖွားခြင်းဂေါရမဘုရားရှင်လက်ထက်တော်အခါကရာဇဂြိုလ်ပြည်ကိုအုပ်ချုပ်နေတဲ့ဗေမိတာရမင်းကြီးရဲ့အက္ခမဟေသီမိဖုရားကြီးဝေဒဟီဟာပေါ်ဝင်ရှိလာတဲ့အခါရင်ထဲမှာခြင်ချင်းတစ်ခုဖြစ်ပေါ်လာတယ်။"အိုးငါဟာမောင်တော်မင်းကြီးရဲ့လက်ရလက်မောင်းသွေးကိုတောက်ချင်လိုက်တာတောက်ချင်လိုက်တာ"ဒါပေမဲ့ငါရဲ့ခြင်ချင်းဟာမဖွဲ့မရခြင်ချင်းမျိုးပဲ။ဘယ်သူကိုမှအဲ့ဒီခြင်ချင်းကိုဖွင့်ပြောလို့မဖြစ်ဘူး"ဝိရေဟီမိဖုရားကြီးဟာအဲ့ဒီလိုဖြစ်ပေါ်လာတဲ့ခြင်းချင်းကိုဖွင့်မပြောဝင်ပဲစိတ်ထဲမှာသာမြို့သိထားရတဲ့အတွက်အစာပြည့်အိပ်ပြည့်ဖြစ်လာပြီးတပြေးပြေးပိန်ချုံလာတော့တယ်။ကြာတော့ဗေမိတာရမင်းကြီးဟာသူ့မိဖုရားကြီးရဲ့အခြေအနေကိုရိပ်မိလာတော့တယ်။နှမတော်ခုတလောအတော့ကိုပိန်လာပါလား။ရုပ်ပြက်ဆင်းပြက်ပါလားကွယ်။ဘာကြောင့်များအဲ့ဒီလိုဖြစ်ရတာလဲ။နှမတော်ရဲ့မောင်တော်ကိုပြောပါဦးနှမတော်ရဲ့မောင်တော်ရဲ့နှမတော်မပြောပြရစေနဲ့မဟုတ်သေးဘူးနှမတော်ခုလိုကိုလေးလက်ဝင်ရှိတဲ့အချိန်မှာပိန်ချုံလာတာဟာမဖြစ်သင့်ဘူးနှမတော်မှာအကြောင်းတစ်ခုခုတော့ရှိရမယ်အဲ့ဒါဘာအကြောင်းများလဲနှမတော်နှမတော်မပြောပြစေနဲ့မောင်တော်မောင်တော်ကမပြောရင်နှမတော်ဘာသူ့ကိုပြောမှာလဲတဲပြောပါနှမတော်နှမတော်မှာအခက်အခဲရှိရင်မောင်တော်ဖြေရှင်းပေးမယ်နှမတော်မှာလူလားချက်ရှိရင်မောင်တော်ဖြည့်ဆည်းပေးမယ်ဝင့်ဝင့်လင်းလင်းသာပြောပါနှမတော်ဗေမိတာရမင်းကြီးကအချိန်ချင်းခါခါမေးတဲ့အခါဝိရေယီမိဖုရားကြီးဟာမလွဲမရှောင်တာပဲဖွင့်ပြောဖို့ဆုံးဖြတ်လိုက်ရတော့တယ်နှမတော်မှာမောင်တော့ရဲ့လက်ရလက်မောင်းသွေးကိုတောက်ချင်တဲ့ချင်ချင်းဖြစ်ပေါ်နေလို့ပါမောင်တော်ရဲ့အိုးဒါများနှမတော်ရဲ့စောစောကပြောရပေါ်အဲ့ဒီချင်ချင်းကိုဖွင့်မပြောပဲညှို့သိထားရတဲ့အတွက်နှမတော်မှာအလုံးမပြည့်ဖြစ်နေရတာမဟုတ်လားအာမမဟူပါနဲ့ကွယ်နှမတော်ရဲ့ချင်းချင်းကိုပြည့်စည်ရပါမယ်ဒီလိုနဲ့ဗေမိတာရမင်းကြီးဟာနန်းရွယ်သမားတော်ကိုဆင့်ခေါ်လိုက်ပြီးမင်းကြီးများရှင်သမားတော်ကိုခုချက်ချင်းသွားခေါ်ကြစီသမားတော်ရောက်လာတဲ့အခါသူ့ရဲ့လက်ရလက်မောင်းသွေးကိုဓားနဲ့ဖောက်စီပြီးရေနဲ့ရောကမိဖုရားကြီးကိုတောက်စီတယ်အဲ့ဒီတော့မှဝိရေယီမိဖုရားကြီးဟာချင်းချင်းအလိုပြည့်ပြီးစားဝင်အိပ်ပျော်ကကျမ်းမာလာတော့တယ်ဒါပေမဲ့အဲ့ဒီတရင်ကတော့ရွှေနန်းတော်တစ်ခုလုံးပြန့်နှံ့သွားတော့တယ်မိဖုရားရဲ့ချင်းချင်းကကြောက်စရာကြီးနော်ဟုတ်ပါတော့အဲ့ဒီတရင်ကိုပုံနတော်ဟူရဘေးရင်ဆရာတို့လည်းကြားသိတဲ့အတွက်နမိတ်ဖတ်ဟောကြားကြတော့တယ်မိဖုရားကြီးမွေးဖွားလာမဲ့သားဟာမင်းကြီးကိုအသက်အန္တရာယ်ကျင်းနေပြူနီးကြီးလိမ့်မယ်နီးကြည့်တယ်ဟိုနီးကြည့်တယ်အဲ့ဒီလိုပုံနေတော်တွေနမိတ်ဖက်ဟောကြားတာကိုကြားသိသွားတဲ့ဝိရေယီမိဖုရားကြီးဟာကိုဝင်ကိုဖျက်ချဖို့ကြံစီတော့လေငါဝမ်းကမွေးလာမဲ့သားတော်ဟာဖခင်ကိုအသက်အန္တရာယ်ပြုလိုက်မယ်မဖြစ်ဘူးအဲ့ဒီလိုကလေးမျိုးမွေးလို့မဖြစ်ဘူးဒီကိုဝင်ကိုမမွေးခင်ဖျက်ချမှဖြစ်မယ်ဟုတ်တယ်ဖျက်ချမှဖြစ်မယ်ဒီတော့ဒီကိုဝင်ပြတ်ကြအောင်ငါကြံဆောင်လေမှပဲဒီလိုနဲ့ဝိရေယီမိဖုရားကြီးဟာရံရီတော်ရီနဲ့အတူဥယင်တော်စီမကြာခဏထွက်ပြီးသူ့မရဲ့ဝမ်းပိုက်ကိုနင်းခိုင်းနှိတ်ခိုင်းတော့တယ်။ဟဲ့ရံရီတော်ရီငါရဲ့ဝမ်းပိုက်ကိုခြေထောက်နဲ့တက်နှင်းကြစမ်းကိုဝင်ကိုထိခိုက်ပါဦးမယ်နမ်မတော်ကြီးရဲ့ရှာမရှင်နဲ့ငါခိုင်းတယ်လို့လို့အဲ့ဒီကိုဝင်ပြက်ကြမှာဖြစ်မှာတိကျရဲ့လားရံရီတော်ရီဟာကိုဝင်ကိုမလဲရှောင်တာပဲဖိနှင်းကြပြီမဲ့ကိုဝင်ကပြကြမသွားဘူးဆိုးကြိုးပေးမဲ့ကလေးမို့လို့လားမသိဘူးကိုဝင်ကခိုင်လိုက်ပါပြီမိဖုရားကြီးကိုယ်တိုင်ကိုဝင်ကိုကြောက်တုံးကြောက်ခဲတွေနဲ့ဖိချပေးမယ်လေကိုဝင်ဟာပြတ်မကြပါဘူးကဲဟဲကဲဟဲမိဖုရားကြီးဟာ
တောင်ဆောင်ပေါ်ကလည်းလှိမ့်ချတယ်ဒါပေမဲ့လည်းမရပါဘူးအဲ့ဒီသတင်းတွေကိုပေမိသားရမင်းကြီးကြားသိသွားတဲ့အခါမိဖုရားကြီးကိုအပြစ်တင်တော့တယ်နှမတော်မိခင်လောက်တူအနေနဲ့မပြုတ်တဲ့အမှုကိုဘာကြောင့်ပြုပါကလဲမိုက်မဲလှကြည့်လားကိုဝင်ကိုဒုက္ခမပေးပါနဲ့ကောင်းကောင်းမွန်မွန်မွေးဖို့စောင့်ရှောက်ပါနှမတော်မိဖုရားကြီးကိုဥယင်တော်လေးလဲထွက်ခွင့်မပြုတော့ဘဲကိုဝင်ကိုတခုခုထပ်ပြီးအန္တရာယ်မပြုနိုင်အောင်အဆောင်ချက်တွေနဲ့စောင့်ချက်စီတယ်ဒီလိုနဲ့ကိုဝင်ရစ်မာလာပြီးသားတော်လေးမွေးဖွားလာကအစာတသက်လို့အမိတွင်စီခဲ့တယ်အစာတသက်မင်းသားလေးအရွယ်ရောက်လာတဲ့အခါမှာတော့ဖာခမီးတော်ဗေမိတာရမင်းကြီးဟာသားတော်လေးအစာတသက်ကိုအိမ်ရှိမင်းအီဟာခန့်ထားလိုက်တော့တယ်မြမမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဒေဝရရဲ့ဖြားယောင်းမှုအဲ့ဒီချိန်မှာပဲဂေါရမမြတ်စွာဘုရားဟာကပ်ပီလဝုပြည်ကနေပြန်ကြွသွားတဲ့အခါတာဂီဝင်မင်းသား6ပါးဖြစ်ကြတဲ့ဗန္ဒီယမင်းအနုရုဒ္ဓာဘာကုကိမီလာနဲ့ဒေဝရမင်းသားတို့ဟာဆက်တာတဲ့ဥပါလိနဲ့အတူဘုရားရှင်စီကြွရောက်ကြပြီးယဟန်ဝှက်ခွင့်ပြုဖို့လျှောက်ထားကြတယ်ရှင်မြတ်ဖျားဥပါလိကိုဥစွာယဟန်ဝတ်ခွင့်ပြုပြီးရင်တပည့်တော်တို့ကိုယဟန်ဝတ်ခွင့်ပြုပါဖျားအဲ့ဒီမင်းသား6ပါးဟာယဟန်ဝတ်ပြီးတဲ့နောက်တရားကျင့်ကြံကြရာအရှင်ဗန္ဒိယဟာအဲ့ဒီဝါရင်းမှာပဲပုရိယဝိဇ္ဇာ3ပါးနဲ့ပြည့်စုံတဲ့ယဟန်နာဖြစ်သွားတယ်အရှင်အနုရုဒ္ဓဟာဒိဗ္ဗဆက်ကူအဘိညာဉ်ကိုရပြီးအရဟတဖို့စီရောက်တယ်အရှင်အနန္ဒာဟာသောတာပတ္တိဘုမာတည်တယ်အရှင်ဘကုနဲ့အရှင်ကိမီလာတို့ဟာအရဟတဘူစီရောက်တယ်။အရှင်ဒီဝရကတော့ပုရုဇဉ်အဖြစ်နဲ့လောကီဇံအပိညာဉ်တို့ကိုရခဲ့တယ်။တကယ်တော့အရှင်ဒီဝရဟာမြတ်စွာဘုရားရဲ့ရောက်ပါတော်ဖြစ်တယ်။ဂေါရမမြတ်စွာဘုရားဟာဖျားမဖြစ်မီတိဋ္ဌဒမင်းသားဘဝတုန်းကယသောတရာဒီဝီနဲ့လက်ထပ်ခဲ့ရမှာယသောတရာဒီဝီနဲ့ဒီဝရမင်းသားတို့ဟာမောင်နှမအရင်တော်ပါလေ။အခုတော့ရောက်ပါတော်ဂေါရမမြတ်စွာဘုရားရဲ့သာသနာတော်အတွင်းမှာအရှင်ဒီဝရဟာယဟန်တပါဖြစ်လာရပါပြီ။ကောသမီပြည်မှာဘုရားရှင်သတင်းသုံးနေတဲ့အခါဘုရားရှင်ရဲ့တပည့်တော်ဝကယဟန်တို့စီတတိတကြွေကအစတကာတကမတွေများပြားစွာလာရောက်ဖူးမြော်ပြီးလှူဒန်းကြတဲ့အတွေ့လက်လာဘပေါများနေတယ်။အဲ့ဒီလိုလာရောက်လှူဒန်းကြတဲ့တကာတကမတွေဟာလည်းဘုရားရှင်ကိုလှူဒန်းပြီးတဲ့နောက်ဘုရားရှင်ရဲ့တပည့်တော်ဝကကြီးများဖြစ်ကြတဲ့ရှင်မောက်ကလန်ရှင်သာရိပုတ္တရာရှင်အနန္ဒာတို့ကိုဦးစားပေးဂရုပြုကြလှူဒန်းကြပြီးဖူးတွေ့ရခြင်းမရှိရင်လဲမေးမြန်းကြတယ်အရှင်အနန္ဒာဘယ်များကြွသွားသလဲဖေဟာရှင်ဒီဝရကူတော့မေးမဲ့သူလှူမဲ့သူမရှိပေဘူးဟဲငါဖေဟာရဲ့ရောက်ဖတော်ဖြစ်ပြီးတကြပုတ္တရာတာဂီဝင်မင်းသားဘဝကယဟန်ဖြစ်လာပါလျက်နဲ့ငါ့ကိုလူတွေကဂရုမပြုကြပါလားမဖြစ်ဘူးလူတွေငါ့ကိုဂရုပြုလာဖို့လက်လာပါပူဇော်တက္ကရာရရှိဖို့ပရိသတ်ချွေရန်သင်ပင်ပေါ်များစီဖို့နာမည်ကုန်သတင်းကြော်စောဖို့ငါဘာလို့ရပါမလဲ။ဘာလို့ရင်ကောင်းမလဲ။ဟုတ်ပြီ။ဒီမေဇိမဒေတာမှာလုတ်ပိုင်ကွင်ဩဇာအာဏာရှိသူတဦးကိုငါဘက်ပါအောင်စီယုံသိမ့်သွင်းနိုင်ရင်သူ့အပေါ်မူတည်ပြီးငါရဲ့ဂုံရှိန်ကြီးမြင့်လာနိုင်တယ်။အင်းငါဘသူ့ကိုစီယုံသိမ့်သွင်းရမှာပါလေ။ဗိမိတာမင်းကြီးကိုတော့စီယုံမှုမဖြစ်နိုင်ဘူး။သူကရှင်ဂေါရမကိုကိုးကွယ်ယုံကြည်လွန်းသူဖြစ်တယ်။သူ့ရဲ့သားအဇာတသက်ဆိုရင်ရောဟုတ်ပြီအဇာတသက်မင်းသားဟာငယ်ရွယ်နုပြုပြီးအတွေ့အကြုံအသိဉာဏ်နည်းသေးတယ်သူ့ကိုစီယုံသိမ့်သွင်းရရင်လွယ်မယ်ဟုတ်ပြီငါကြီးပွားအောင်မြင်ဖို့အဇာတသက်ကိုအသုံးချရမယ်ဒီလိုနဲ့ရှင်ဒီဝရဟာကောသမီပြည်ကနေရာဇဂိုပြည်စီဇံနဲ့ကြွပြီးညာချမ်းခါအိတ်ဆက်ပျော်လူလူဖြစ်နေတဲ့အဇာတသက်မင်းသားရဲ့ဆက်ရဆောင်တဲ့ဝင်ကသူ့ကိုယ်သူလူလင်ပြူလေးအတွင်ထန်စင်းပြီးငွေ6កောင်ကိုမှာပတ်လျက်အစာတသက်မင်းသားရဲ့ရင်ဝင်ပေါ်မှာထိုင်နေတယ်။အိုးခန္ဓာကိုယ်မှာငွေ6កောင်ပတ်လျက်လူလင်ပြူကိုမမျော်လင့်ပဲတွေ့လိုက်ရတော့အစာတသက်မင်းသားဟာလန့်ဖြန့်သွားတော့တယ်။တင်မင်းသားတိတ်ကြောက်သွားသလား။မကြောက်ပါနဲ့လေ။တင့်ကိုကြောက်ကရံမှုဖို့လာတာမဟုတ်ပါဘူး။တင်ဟာဘယ်သူလဲ။ကျောဟာရှင်ဒေဝရတ်ပဲဟင်ဖခင်ရဲ့ရောက်ဖတော့ရှင်ဒေဝရတ်ကဇံရယဟန်မှာသင်ဟာလူပဲ
พี่รอมวยรีเนี่ยเจ้าหาเชนเดวระสุราอูเต็มแม่น้ำไม่ยอมมุลากองมีถ้าสู้เจ้าเย่มุลาโยตุงกูย่าอย่าดีดาบ่เชนเดวระเล่ตลอดยังร้องเพลงมาเยอะค่ะแต่เนี่ยเพื่อกูเว้ยอะไรเดียค่ะตู้กูไปถ่ายมวยรีฮะเจ้ากูเอตัวบีตู้ฮาเล่ทำไมถึงงั้นเลยเย่ยังฮันตุยพี่ตัวรอเลยโอ้ตะโกจีลาเร่เชนเดวระบาลาซาดแต่แม่น้าฮะ อิมแต่มาที่จีลีดาจีนอยู่ตัวเรื่อยเชียนดิวรัสีมันน่าจะเจียงยาจะเจียงตัวอย่างสิ่งข้าราชการส่วนกลางมาเปียปีปุ่นสักแก่ลู่เรื่องเนี่ยเพียงขนาดเทวาลาเรจางจีสาวลู่ลู่เรื่องลีเร่แล้วล่ะบ่ปอจวยว่าลาเร่เชียนดิวรัสฮะสิ่งจีเวนลาโร่เร่เฮ้เฮ้คุณสงฆ์ฮะยาจะจูบีเชียนหลงเลียเอ๋กูเกียร์เสียยันพิลาเกวีแล้วล่ะบ่ปอจวยว่าลาเร่ งาโก้มีโคลาดูยังหันตาวกาดูเลยวันวันเลยล่ะวิคู่เชียงมางาหาเชียงกอร์มาลูพยายามจะสูบพิลานายมีเว้ฮ่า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 
that bongo, Piasin, Pia honey do, beat the tet at that tiny lady. Piasin horrid the other boat soldier, mabe, Niama taga, low chimyali, Shinti Wudaga, ye ye dindi, shouted no mure. Shimia Pia, Shimia Pia, that do Jimmy pillow. Pala the maba wenzabi, Chanda Zanibalo. Yahambari da get a jigu. The better song your bame. Tajo. Yahandugo, ocho po ye. The better would lower up who, down so vare. Like your quimbudo muba. A down lulu, you down a shindy ray, down so mugu. Yaswa, Piaga, let candle mumuabu. Tiwa da, la piaha, la ye, ega, dawaga, dari bodra ne. Moglan dugu do ma, danga dugu, malwe ake. Tabadu do ye. Tadwegu, Miolo do, Yomare, Jan Shidu, De ah, Pazaja, Lue Ayam le. Piasi, Minjamugu, Majima Chan Pika, Shin de Reha, Piasingu, Yuma Puli, Pakwa Dwaro. Piasiha, Tadanaro, Dre, any Pulare, Shin de Ragu, Pagadani the Gampuga, Tadanaro Hani, Petopu Dre, Shin Dari Bodiago. Tawin Biro Mure. Sheda Dari Bodra, Divoregu, Bagadania Gan, Buchi Lo. Timapia. Shindari Bodiam at him yale, Tanga Bong Chen yale. Yather you bima, Divoregu, Bagadania Gan, Buli. Yenima Sabi, Shindivere, who say no, Doma Lumpin. You the Miadi. ပြားရှင်ရဲ့သာသနာနဲ့မဆိုင်မပတ်သက်စီရရှင်ဒီဝရနဲ့သာပတ်သက်ဆက်ဆိုင်စီရမည်ရှင်ဒီဝရဟာသူ့ကိုသာသနာတော်ကနေပယ်ထုတ်လိုက်ပြီကိုတိလိုက်ရတဲ့အခါရံပုံမိကြတော့ပွားကြီးပွားတော်လေဒါငါရဲ့ပျက်စီးရပျက်စီးကြောင်းကိုလောက်တာပဲတွေ့မယ်တွေ့မယ်ငါဟာလဲရှင်ကြီးကိုရမရဲ့ပျက်စီးရပျက်စီးကြောင်းပြန်လောက်ငါရဲ့တပည့်အစားတသက်မင်းသားကိုရှင်ဘရင်ဖြစ်အောင်လုပ်ရ သူရှင်ဘရင်ဖြစ်မှာသူ့ရဲ့အရှင်အဝါဩဇာအာဏာအကူအညီယူပြီးရှင်ကြီးဂေါရမကိုအပြတ်ရှင်းရဟုတ်ပြီအဲ့ဒီအကြံတိုင်းအမြန်ဆုံးကောင်းထဲဖော်ရမယ်ဒီလိုနဲ့ရှင်ဒီဝရဟာအစာတသက်မင်းသားစီသွားပြီးဒီမှာအသင်မင်းသားတန်ဃာတွေရဲ့အကြီးအမှုရာသူကျုပ်ကိုပေးရမှာဆိုလို့ရှင်ကြီးဂေါရမကတော့သူ့ရဲ့သာသနာကနေကျုပ်ကိုကျင်လိုက်ပြီးအကြီးအမှုဆိုတဲ့သူတွေဟာအဲ့ဒီလိုပဲ သူတို့ထက်ထက်မြတ်ထူးကျွန်သူတွေကိုသူတို့ရဲ့နေရာလူမှာဆိုးလို့ဥအောင်ဖဲခြင်းတတ်ကြတယ်အသင်မင်းသားလဲကျုပ်ရဲ့အဖြစ်ကိုသင်ခန်းစာယူပြီးဖဲခြင်းမခံရခင်ထီးနှံကိုလက်ဦးမှုရယူရမယ်ဥသူဟာအနိုင်ရစမြဲပဲပြီးတော့လူဘဝဆိုတာတူတူလေးရယ်တူတောင်းလှတဲ့လူဘဝမှာမင်းစည်းစိမ်ကိုကြာကြာစံစားခြင်းတင့်ရဲ့ဖာခမဲတော်ဦးမင်းအောင်စောင့်မနေနဲ့သူဦးမင်းမီနိုင်ရွာဆံမှာတင်ဘရင်ဖြစ်
tin cha cha san myan ya ma mho bu eh ai di do ta phe do ba lou ya ma le phya tin ya pha ka me do lou jan bi tin me na ba yin phit aw lou wa me tin ba yin phit bi yin chauk go ku ni tin ya ku ni ne shin ji gorama go chauk ga a pyet shin phit me da so tin me na le shin ba yin phit chauk le yahan du ye a ji mu phya phit kae ma nei mu la ha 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 ai di kha cha yin chauk do sia da bae go တလောကလုံးမှာမော်ကြည့်ရဲတဲ့သူမရှိဘူးဖြစ်သွားမယ်မပိုင်လားငါရဲ့ဆရာရှင်ဒီဝရက်ပြောတာဟုတ်မယ်ငါလက်ဦးမှုယူရမယ်အစာတသက်မင်းသားဟာရှင်ဒီဝရက်ရဲ့စကားကိုအဟုတ်မှတ်သွားတော့တယ်မြေမုံမီမီစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောအဖကိုတတ်ရန်ကြံ့ရွယ်သူဒီလိုနဲ့တနေ့မှာတော့အစာတသက်မင်းသားဟာပေါင်မတမြောင်ကိုခြီးပြီးရှင်မင်းကြီးရဲ့နန်းဆောင်ထဲလှစ်ခနဲဝင်လာတော့တယ်။ဒါကိုပေမိသားရမင်းကြီးရဲ့တက်တော်ဆောင်တွေကတွေ့သွားရ။ဟေ့ရ!မလုံနဲ့လူစိမ့်ထင်ပြီးဝိုင်းဝန်းဖန်းစည်းကြရ။အာမင်းမင်းသားပါလား။အိုးအသင်မင်းသားရဲ့ပေါင်မလဲတမြောင်ကိုဖွဲ့ချီလို့ပါလား။တဲ့တော်ဆောင်တာဝန်ကျသူတွေကလွဲရင်ဘယင်ကြီးရဲ့နန်းဆောင်တဲ့ဘယ်သူမှလက်နဲ့ကင်ဆောင်ပြီးဝင်ခဲ့မရှိပါဘူးအသင်မင်းသားအိမ်ရှိဥပဇာမင်းသားပင်ဖြစ်ပေမဲ့နန်းတွင်ဥတွေကိုချိုးဖောက်လို့မရပါဘူးမင်းသားဒါကြောင့်အရှင်မင်းကြီးစီပို့အပ်ရပါလိမ့်မယ်ဒီလိုနဲ့တဲ့တော်ဆောင်အမတ်ဟာအစာတသက်မင်းသားကိုဖမ်းဆီးကဘယင်ကြီးရဲ့ရှေ့တော်မောက်စီခေါ်သွားပြီးပေမိတာရမင်းကြီးရဲ့ရှေ့တော်မောက်ရောက်တဲ့အခါမှာတော့တက်ဒီကန်ဓမြောင်ကိုပါဆက်တာကအကျိုးအကြောင်းရှောက်တင်တော့တယ်အရှင်မင်းကြီးရဲ့အဆောင်တော်ရင်းလက်နဲ့နဲ့အတူရှို့ဝဲဝင်ရောက်လာပါတယ်အရှင်မင်းကြီးစစ်စေးစီရင်တော်မူပါပေမိတာရမင်းကြီးလည်းတားတော်ဖြစ်တဲ့အဇာတသက်မင်းသားကိုစစ်စေးမေးမြန်းရတော့တယ်တားတော်လက်နဲ့နဲ့အတူဖခင်မတော်ရဲ့အဆောင်နဲ့ဘာကြောင့်ရှို့ဝဲဝင်ရောက်ရတာလဲဖာဖာခမီးတော်ကိုလောက်ကြံမှုရည်ရွယ်ပြီးဝင်လာရခြင်းပါ။အိုးဖာခမီးတော်ကိုဘာဖြစ်လို့တတ်ချင်ရတာလဲသားတော်။သားတော်ဘယင်ဖြစ်ချင်လို့ပါ။အိုးသားတော်ရေဘယင်ဖြစ်ချင်တာပဲ။ဖာခမီးတော်ကိုလောက်ကြံမှုမလိုပါဘူးကွယ်။သားတော်အတွက်ဆိုဖာခမီးတော်ရဲ့အသက်ကိုတော့ပေးဖို့ဝင်မလေးပါဘူးကွယ်။ထီနံစည်းစိမ်ကိုဖာခမဲတော်စွန့်ပေးပါမယ်။ဒီလိုနဲ့ဗေမိသာရမင်းကြီးဟာတားတော်အဇာတသက်မင်းသားကိုထီးနှံအရိုက်အရာလွှဲအပ်လိုက်တော့တယ်။အဇာတသက်ဘယင်ဟာထီးနှံအရိုက်အရာရတာနဲ့သူ့ရဲ့ဆရာရှင်ဒီဝရက်စီဝမ်းပန်းတသာအကြောင်းသွားကြတော့တယ်။ရှင်ဒီဝရက်တပိတော်ဘယင်ဖြစ်ပြီးဖာခမီးတော်ကိုလောက်ကြံဖို့မလို့ပဲဘယင်ဖြစ်ပြီးရှင်ဒီဝရက်ဟာအကျိုးအကြောင်းသိရတဲ့အခါဝမ်းမသာနိုင်ပဲပြည့်တင်စကားဆိုတော့တယ်။တင်မင်းသာမြေခွေးကိုအတွင်းမှာထားပြီးစီကြက်တဲ့ယောက်ျားဟာမြေခွေးကိုက်လို့တည်ရတယ်လို့တင့်ခမဲတော်ရဲ့ယာဇပရိရဲ့ကြောင့်တင်အကျိုးနဲ့ရလိမ့်မယ်တင့်ကိုတင်တကယ်အောင်မြင်ပြီးမထင်နဲ့ဟင်းအရှင်ဒေဝရတ်ဆိုလိုတာကအိမ်တင့်ကိုအချိုတက်ပြီးနောက်နှစ်ရက်သုံးရက်အကြာမှာတင့်စီရထီနန်းကိုတင့်ဖာခမီးတော်ကပြန်ယူလိမ့်မယ်ခုပုံစံကတင့်အတွက်စိတ်မချရဘူးဟင်းဒါဆိုတပိတော့ဘလို့လောက်ရမလဲဖေရနောက်ကြောင်းအေးအောင်တင့်ရဲ့ခမီးတော်ကိုအပြက်ရှင်းရသူ့ကိုထောင်သွင်းအကျဉ်းချပြီးအစာအာဟာရဖြတ်ထားလိုက်သူ့ဘာသူတည်သွားလိမ့်မယ်ဒါဆိုရာဇသူလည်းမြင်မကြတော့ဘူးပေါ့မကောင်းဘူးလားမြေမုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောအဖသက်သားအဇာတသက်အဇာတသက်မင်းသားဟာသူ့ဆရာရှင်ဒီဝရက်ညွန်ကြားတဲ့အတိုင်းခမည်းတော်ဗေမိသာရမင်းကြီးကိုဖမ်းဆီးကထောင်သွင်းအကျဉ်းချထားလိုက်တော့လေငါရဲ့မေတော်ကလွဲလို့ဘသူ့ကိုမှအကျဉ်းဆောင်နဲ့ဝင်ဝင်မပြူကြနဲ့ငါရဲ့မေတော်အပါဝင်ဘသူ့ကိုမှအကျဉ်းသားအတွက်စာရေးစာပို့ခွင့်မပြူစေရသားတော်အဇာတသက်မင်းရဲ့ရက်ဆက်မှုကြောင့်ရေကွဲပလက်ဖြစ်ရသူကမေတော်ဝီရဟီမိဖုရားကြီးပဲဖြစ်တယ်ตาတော်ရေကိုရဲ့ဖာကမီးတော်အပေါ်ဘလို့အညှိုးနဲ့ရက်ဆက်ရတာလဲကွယ်ตาတော်လိုချင်တဲ့ထီးနှံကိုလဲ
လွှဲပေးပြီးမှဘာကြောင့်များဖန်းစီအချင်းချရတာလဲကွယ်ခမီးတော်အပေါ်ဒီလိုမလုပ်ပါနဲ့ကွယ်မေတော်တတော်ရဲ့ထီးနန်းစီးစိန်ရာထူးဂုံသိန်းလုံုံစိတ်ချရစီဖို့လုံးစင်လုံးတိုက်တာကိုလုပ်ရတာပါတတော်ရဲ့စီမံကိုမတားမြစ်ပါနဲ့မေတော်ကိုလည်းခမီးတော်အတွက်စားရေးစားယူသွားခွင့်မပြုဘူးဒါပဲတာတားတော်ရဲ့ရက်ဆက်လာကြည်လားတားတော်ရဲ့ရက်ဆက်လာကြည်လားတားတော်အဇာရသက်မင်းရဲ့တားမြစ်ချက်ကြောင့်ဝိရေယီမိဖုရားကြီးဟာဗိမိတာရမင်းကြီးအတွက်ပွဲတော်စားကိုပြောင်းယူခွင့်မရလေတော့ပွဲတော်စားကိုရွှေခွက်ငယ်ထဲထည့်ပြီးရွံမှာပိုက်အပေါ်ကခြုံလာခြုံကအချင်းဆောင်နဲ့ဝင်ရရှာတယ်မောင်တော်စားတော်မူနေပြီလားနှမတော်မှာပွဲတော်စားပါတယ်ပွဲတော်တဲတော်မူပါမောင်တော်နှမတော်ရေပွဲတော်စားကနင်းလာကြည်လားသားတော်ကပွဲတော်စားလုံးဝယူခွင့်မပြုပါဘူးမောင်တော်ဒါကြောင့်နှမတော်ကအဆောင်အကျက်တွေမမြင်အောင်ပွဲတော်အုပ်ငယ်ထဲမှာပဲထည့်လာနိုင်လို့ပါအော်ဒါကြောင့်ပွဲတော်စားကနင်းနေတာကိုရှိပါသည်လေရှိသည်မြနဲ့တမမျှတာသုံးတော်ရောက်မှာပေါ့မောင်တော်သားတော်ကမောင်တော်အပေါ်ရဲရဲဆက်ဆက်စီရင်ပြုမူတာကိုစိတ်ထဲမှာနာကြီးတော့မမူဘူးလားယင်မနာကြီးပါဘူးနှမတော်ရေကံကြွေးရှိလို့ခံရတယ်လို့ပဲမှတ်ယူပါတယ်သားတော်လေးကဆရာသမန်တက်ပြီးပြုမူမိရှာတာပါမောင်တော်အနေနဲ့သားတော်ကိုခွင့်လောက်ပါတယ်ကွယ်ထီနန်းစည်းစိမ်လေးလွှဲပြီးပြီမို့သားတော်လေးအတွက်လဲသိရပါပြီ။အော်မောင်တော်ရေ။ဒီလိုနဲ့15ရက်လောက်ကြာတော့ဇာတသက်မင်းကစုံစမ်းတော်မူလေ။ဟဲ့မင်းချင်းများ။နိုင်ရသိန်းချင်းထောင်ထဲကငါ့ရဲ့ဖာခမီးတော်ဟာအစာရေစာအတော်ပြက်ပြီးမတ်တရားမှရက်နိုင်သေးရဲ့လားကွ။မှန်လားပါ။ရှင့်မေတော်ကပွဲတော်အုပ်ငယ်ကိုရင်ဝဲမှာပိုက်တိုးဝဲယူလာပြီးအရှင်ရဲ့ခမီးတော်ကိုဆက်တာကျွေးမွေးတဲ့အတွက်အရှင်ခမီးတော်ဟာလန်းဆန်းကျဲမာနေသေးပါတဲနောက်ဆိုငါရဲ့မေတော်ကိုတေချာစစ်စေးကြအလိုအဆားစာကိုမှတူခွက်မယူဆောင်စေနဲ့ဝိရေယီမိဖုရားကြီးဟာပွဲတော်စာကိုရင်ဝင်မှာပိုက်လို့တူဝက်ယူခွင့်မရတော့တဲ့အခါပွဲတော်စာအထုပ်ကိုစတုံးနဲ့ထည့်ထုံးပြီးယူဆောင်ကအချင်းဆောင်နဲ့ဝင်ပြီးဗိမိတာရမင်းကြီးကိုကျွေးမွေးရှာတယ်။မိဖုရားကြီးရဲ့အပြုမူကိုအချင်းထောင်ဝန်ထမ်းတွေရိတ်မိပြီးဘုရင်အစာတသက်ကိုလျှောက်ထားတဲ့အခါဘုရင်အစာတသက်ကအမိတ်ထတ်ထုတ်လေတယ်။ငါရဲ့မေတော်ကိုစရုံးထုံးလျက်ဝင်ဝဲမပြုကြနဲ့။ဝီရီမိဖုရားကြီးဟာပွဲတော်စာကိုဘလုံးမှတည်ယူလို့မရတဲ့အခါခန္ဓာကိုယ်တက်စဉ်ရေမိုးချိုးပြီးခန္ဓာကိုယ်ပေါ်မှာထောပတ်ပြားရည်စတုမတူတို့လင်းကြံကအင်းဒီခြုံတဲ့ထပ်ဝစ်ပြီးအကျဉ်းတောင်ထဲဝင်လေတယ်ဗိမိသားရမင်းကြီးဟာမိဖုရားကြီးရဲ့ကိုကိုရှာနဲ့ရဲပြီးမျှတသုံးဆောင်ရရှာတယ်ဒီလိုနဲ့ရဲ့အတော်ကြာတဲ့အထိဗိမိသားရမင်းကြီးအာဟာရပြတ်ပြီးမျက်ရဆန်ခြင်းမရှိတဲ့အတွက်အစာတသက်မင်းကစုံစမ်းတဲ့အခါအကြောင်းရင်းကိုသိသွားတော့တယ်ဒီနေ့ကစပြီးငါ့ရဲ့မေတော်ကိုအကျဉ်းဆောင်လဲဝင်ခွင့်လုံးဝမပြုကြနဲ့မိဖုရားကြီးမလာရောက်နိုင်တော့တဲ့အတွက်ဗိမိသားရမင်းကြီးဟာအစာရေစာပြက်လက်သွားတော့တယ်ဒါပေမဲ့ဗိမိသားရမင်းကြီးဟာအချင်းဆောင်အတွင်းမှာပဲခောက်တုတ်ခောက်ပြန်ဈေးညံလျှောက်နေကရရှိထားပြီးဖြစ်တဲ့တောတာပတ္တိဖလသမာဘတ်ကိုမပြတ်ဝင်စားလို့နေတယ်ဒါကြောင့်ဗိမိသားရမင်းကြီးဟာအစာအစာမစားရပေမဲ့ခန္ဓာကိုယ်ဟာပြည့်ပြိုးတင့်တယ်မြဲတင့်တယ်လို့နေတယ်ဗိမိသားရမင်းကြီးဘာမှမဖြစ်သေးတဲ့အကြောင်းသိရတော့အဇာတသက်မင်းဟာအကျိုးဆောင်ဝန်ထမ်းတွေကိုစစ်မေးတော့ရမှန်လားပါအရှင်မင်းကြီးရဲ့ခမည်းတော်ဟာအကျဉ်းဆောင်တဲမှာလူလာခောက်တုတ်ဈေးညံလျှောက်လို့နေပါတယ်အရှင်မင်းကြီးအဲ့ဒီလိုဈေးညံလျှောက်ရင်းနဲ့ပဲခန္ဓာကိုယ်အသားရည်ရုပ်ရွတ်မှုမရှိပဲတင့်တယ်မြဲတင့်တယ်နေပါတယ်အရှင်မင်းကြီးကောင်းပြီငါရဲ့ခမီးတော်ဈေးညံမလျှောက်နိုင်အောင်ခြေဘွားကိုဓာတ်နဲ့မှုန်းစီစားနဲ့နေပြီးမိကြီးမှကင်ကြစေမင်းကြီးတို့လေမင်းရဲ့အမိန့်ကို
မလွန်ဆန်နိုင်တဲ့အတွက်ဗေမိတာရမင်းကြီးရဲ့ခြေဘွားကိုဓာတ်နဲ့မုန်းကစီစားနေပြီးရှားမိခဲမှကင်ညတော့တယ်ဗေမိတာရမင်းကြီးဟာပြင်းထန်တဲ့ဝေဒနာကိုခံစားရင်းကဒရဏာသုံးပါးရဲ့ဂုံကျေးဇူးကိုအာယုံပြုလို့သာနေတယ်ဗုဒ္ဓဓမ္မတန်ခါဗေမိတာရမင်းကြီးဟာဝေဒနာကိုပြင်းပြစွာခံစားရင်းရတနာသုံးပါးရဲ့ဂုံကျေးဇူးကိုအာယုံပြုရင်းနတ်ရွာဆန်ကံတော်ကုံသွားရရှာတာစတုမာရိနတ်ပြည်မှာဝေတဝန်နတ်မင်းကြီးရဲ့ဇဝနတာနတ်ဘီလူစင်မူကြီးဖြစ်သွားတော့တယ်ဗေမိတာရမင်းကြီးနတ်ရွာဆန်နဲ့နေမှာပဲအဇာတသက်မင်းရဲ့မိဖုရားဟာဥဒယဗတ္တလူအမြင်ရမယ်တားတော်လေးမွေးပွားလာတော့တယ်အရှင်မင်းကြီးဘုံတော်ကြောင့်အရှင်မင်းကြီးရဲ့ကျင်ရတော်မိဖုရားဟာတားတော်လေးဖွားမြင်ကြောင်းပါဟာတားတော်လေးဖွားမြင်ပြီဆိုပါလားတားတော်လေးဖွားမြင်ကြောင်းတိလိုက်ရတဲ့ခိုက်မှာပဲအစာတသက်မင်းရဲ့ရင်ထဲမှာချစ်မြတ်တာစိတ်တွေတဖွားဖွားပေါ်လာပြီးအသေးခိုက်မြလှိုင်လဲဝမ်းသာပီတိဝေဖျာသွားတော်လေတားတော်လေးတားတော်လေးအိုးငါ့ရဲ့တားတော်လေးတဲ့ဝမ်းသာလိုက်တာတားတော်လေးကိုချစ်လိုက်တာအင်းငါဖွားမြင်တဲ့အခါကလည်းငါ့ရဲ့ဖာခမီးတော်ဟာငါလိုပဲဝမ်းသာပီတိဖြစ်ပြီးရင်မှာချစ်ချင်းပေါ်ရှာမှာပဲအစာတသက်မင်းသားဟာကိုချင်းစာစိတ်နဲ့သူ့ခမီးတော်ဗေမိတာရမင်းကြီးရဲ့သူ့အပေါ်ကျင်နာယူရခဲ့တာတွေကိုပြန်လည်မြင်အောင်လာတော့တယ်ငါဟာအမြင်ရသေးတဲ့တားတော်လေးကိုချစ်ငါ့ရဲ့ဖာခမီးတော်ဟာလည်းငါ့ကိုချစ်ခဲ့မှာပါပဲငါကိုချစ်လို့လို့ပဲထိနှံ့ရရကိုလွယ်ကူလွှဲပေးရှာတယ်ငါမှားပြီမှားပြီဖာခမီးတော်ပေါ်ရက်ဆက်မိတာမှားပြီမှားပြီမူကြီးမကြီးများငါ့ရဲ့ဖာခမီးတော်ကိုနေရသိင်ချင်းကနေခုချက်ချင်းလွတ်စေအရှင်မင်းကြီးနာရသိင်ချင်းတော်တဲကအခုပဲအစီရင်ခံအကြောင်းကြားလာပါလေအရှင်မင်းကြီးရဲ့ဖာခမီးတော်မဲ့ရွာဆန်ကံတော်ကုံသွားပါပြီအလိုလေဖြစ်မှဖြစ်ရလေဖြစ်မှဖြစ်ရလေငါ့ရဲ့နောင်နာဟာနောက်ကျခဲ့ပါဗောလားအစာတသက်မင်းသားဟာစိတ်နှလုံးထိကြိုက်ကြေကွဲစွာနဲ့သူ့ရဲ့မဲတော်ဝေဒီမိဖုရားကြီးစီသွားကမေးမြန်းလေတယ်မဲတော်တားတော်ဖွားမြင်တော့ကဖာခမီးတော်ဟာဝမ်းမြောက်ဝမ်းသာဖြစ်ပါရဲ့လားတားတော်ဘောချစ်ချင်းဖြစ်ပေါ်ပါရဲ့လားမိုင်းလာတဲ့တားတော်မောင်ရဲ့ဖခင်ကြီးတော်ဟာမောင်ကိုသူ့ရဲ့အသက်တမျှချစ်ရှာတယ်။တခါတော့ကဆိုရင်တားတော်ရဲ့လက်ညှိုးမှာခူနာပေါက်ပြီးပြင်းမဲ့တဲ့အတွက်ကြိုက်နေတယ်။တားတော်ဟာငိုယိုနေလိုက်တာမယ်တော်ရောအထိန်တော်တွေပါချော့မရပြုတ်မရဖြစ်နေခဲ့တယ်။တားတော်ရဲ့ခမီးတော်ဟာတားတော်ငိုနေတာကိုမကြည့်ရလို့တားတော်ကိုပွေ့ချီးပြီးတားတော်ရဲ့လက်ညှိုးကိုသူ့ရဲ့အာကရဲမှာငုံထားပြီးအာငွေ့ပေးခဲ့တယ်။အငွေကြောင့်အနာအကိုက်တက်တာပြီးတားတော်ဟာအငိုတိတ်အိပ်ပျော်သွားတယ်အဲ့ဒီအချိန်မှာပဲအငွေကြောင့်တားတော်ရဲ့လက်ညှိုးကခုနာဟာပြီပောက်သွားတော့တယ်မောင်ရဲ့ဖခင်ကြီးတော်ဟာလက်ညှိုးကိုဗစက်ကနေချွတ်လိုက်ရင်တားတော်လေးနိုးသွားမှဆိုပြီးတူနိုင်မရတဲ့ချစ်ချင်းမြတ်တာနဲ့သွေးပုတ်ပြီပုတ်တွေကိုထွေးမထုတ်ပဲမြိုချခဲ့ပါတယ်တားတော်သားတော်ရဲ့ဖခင်ကြီးတော်ဟာသားတော်ကိုအဲ့တလောက်ချစ်ရှာတာပါကွယ်။အိုးဖခင်ကြီးတော်ဟာသားတော်ကိုအဲ့ဒီလောက်တောင်ချစ်ရှာကြတယ်လား။အဲ့ဒီလောက်ကိုချစ်ရှာပါတယ်ကွယ်။ချစ်ရှာပါတယ်။သားတော်မှားပါပြီ။မေမေဖေဟာသားတော်မှားပါပြီ။သားတော်ဘောတူနိုင်မရတဲ့မြစ်တန်နဲ့ချစ်ရှာတဲ့ဖခင်ကြီးတော်ကိုသားတော်တတ်မိပြီ။သားတော်မှားပါပြီ။သားတော်မှားပါပြီ။စားတသက်မင်းသားဟာကြေကွဲဝမ်းနေခြင်းပြင်းစွာနဲ့ဟိုကျွေးလို့မဆုံးတော့စားတသက်မင်းသားဟာအဖတ်သက်သားရဲ့လို့ရာဇဝင်မှာစာတင်ခံခဲ့ရပြီပေါ့မြို့မမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲတော့ဖះရှင်ဟာဒီဝရက်လှုပ်ကြံခြင်းအစားတသက်မင်းသားဟာခမည်းတော်ကိုလှုပ်ကြံတက်ဖြက်မိတဲ့အတွက်နောင်နာကြီးစွာရခဲ့ပေမဲ့သူ့ရဲ့ဆရာရှင်ဒီဝရက်ကိုတော့လေးစားကြည်ညိုနေစေမှုရှင်ဒီဝရက်တောင်းဆိုသမျှလိုက်လျောခဲ့တယ်အသင်စားတသက်မင်း
လက်ရွေးစင်လေးတီတော်တစုကိုငါအလိုရှိတယ်ရပါစေမယ်အရှင်ဒေဝရဒီလိုနဲ့ရှင်ဒေဝရဟာလေးသမားတွေကိုဂိတ်စကုတ်တောင်ပေါ်ခေါ်သွားပြီးမကြခင်အဲ့ဒီတောင်ကျောနေရာမှာရှင်ကြီးဂေါရမဇင်းညံလျှောက်လိုက်မယ်တင်တို့ရဲ့တာဝန်ကသူ့ရဲ့ဇီဝင်ကိုချွေဖို့ပဲလေးသမားတွေကိုတာဝန်ပေးပြီးတဲ့နောက်ရှင်ဒေဝရဟာသူ့ရဲ့ဂရာတီတာကျောင်းမှာပြန်နေကအချိန်တွေကိုနားဆွင့်လို့နေတယ်ရှင်ဒေဝရခိုင်းစီထားတဲ့လေးသမားတွေလည်းတောင်ကျောရဲ့တနေရာမှာဇင်းညံလျှောက်နေတဲ့မြတ်စွာဘုရားကိုတွေ့တဲ့အခါလေးနဲ့ပြစ်ခွင်းမှုကြိုးစားကြပြီမဲ့လေးညိုးကိုဆွဲလို့မရဖြစ်နေကြတော့တယ်ဟာဘယ်လိုဖြစ်တာပါလဲအဲ့ဒီမှာတည်းဘုရားရှင်ကတရားပြဆုံးမရလေးသမားတို့ဟာသူ့အသက်တချင်းလုပ်ကိုစွန့်လွတ်လိုက်ကြပြီးတောတာပတ္တိဖို့စိုက်ရောက်ကုန်ကြတော့တယ်အဲ့ဒီလိုသူတစ်ပါးကိုလှုပ်ကြံခိုင်းတာမောင်မြင်တဲ့အတွက်ရှင်ဒီရက်ဟာဖိစကုတ်တောင်ပေါ်မှာသူကိုယ်တိုင်ကြောင်မောင်းဆင်ပြီးကြောက်တုံးကြီးကိုအချိန်ကိုက်လိမ့်ဆင်းကြစေခဲ့ပြီးမြဲဖျားရှင်ရဲ့အသက်အန္တရာယ်ကိုမပြုတ်နိုင်ပဲဆင်ထွက်လာတဲ့ကြောက်ကဲပဇကသာခြေမတော်ကိုပေးစိမ့်ပြီးစေခဲ့တယ်နောက်တခါအစာတသက်မင်းစီကနာရာဂီစင်ကိုတောင်းယူပြီးအရက်ကိုမောင်းတိုက်ခါဖျားရှင်ဟာတိုက်ခိုက်ခံရဖျားရှင်ရဲ့မြစ်တာတော်ကြောင့်နာရာဂီစင်ဟာဖျားရှင်ရဲ့ရှေ့တော်မောက်မှာဝစ်တွားဥခိုက်ရှစ်ခိုးလျက်သာနေတော့တယ်အဲ့ဒီအချိန်မှာပဲတိုင်းသူပြည်သားအပေါင်းဟာဘရင်အစာတသက်ရဲ့လှုပ်ရက်အပေါ်အုပ်အုပ်ကြက်ကြက်ဝေဖန်မှုပြုကြတော့တယ်ဟေးမိသားရမင်းကြီးနတ်ရွာဆန်ရတာလေရှင်ဒီဝရရဲ့ဆန်နဲ့ပဲဟုတ်တယ်ဘုရားရှင်ကိုလေးနဲ့ပြစ်ခိုင်းဆင်နဲ့တိုက်ပြီးကိုယ်တိုင်ကြောက်မောင်းတဲ့ဆင်ချအဲ့လိုရုပ်မာတဲ့အမှုပြုသူဒီဝရကူများငါတို့ရဲ့မင်းကြီးကဆရာတင်ရသလားအဇာတသက်မင်းသားဟာတိုင်းသူပြည်သားတို့ရဲ့ဝေဖန်မှုကိုကြားသိရတဲ့အခါဆရာအတင်မှားပြီလို့စင်ငင်မိပြီးအင်းအရှင်ဒီဝရကိုမှမှန်ယွန်းယွန်းကိုးကွယ်မိပြီးသူ့ရဲ့စကားကိုနားယောင်မိကြငါရဲ့အမားပါပဲငါရှင်ဒေဝရတ်ကိုထောက်ပံ့မှုလည်းမပြုတော့ဘူးသူစီလည်းမသွားလို့တော့ဘူးဒီလိုနဲ့အစာတသက်မင်းဟာခါတိုင်းလူပို့နေကြစွမ်းအုပ်900ကိုလည်းရှင်ဒေဝရတ်စီမပို့တော့ရရှင်ဒေဝရတ်မှာလက်လာပါခန်းချောက်လာတော့တယ်အဲ့ဒီမှာရင်ကြံရမရဖြစ်လာတဲ့ရှင်ဒေဝရတ်ဟာဖျားရှင်ရဲ့ရှေ့တော်မောက်စီဝင်ကယဟန်တို့နဲ့ပတ်သက်တဲ့ဝိတု၅ပါးကိုတောင်းဆိုတော့တယ်ယေဆွာဖျာယဟန်တို့နဲ့ပတ်သက်တဲ့ဝိထု၅ပါးကိုပြာထမ်းပေးဖို့တောင်းဆိုပါရစေ။၁ယဟန်တို့ကိုတောကျောင်းမှာသာနေစေဖို့၂ပင့်ဖိတ်တဲ့စွမ်းကိုညင်းပယ်ပြီးခံစွမ်းကိုသာစားစေဖို့၃ယဟန်နေရာမြေမှုတ်အလိတ်လိတ်ကန့်ညိနေတဲ့ပန့်တကူသင်္ကန်းကိုသာဆင်မြန်းစေဖို့၄ကျောင်းသင်္ကန်းနဲ့တရင်မတုံးစေပဲတစ်ပင်ရင်းတို့မှာသာတရင်တုံးနေထိုင်စေဖို့၅ယဟန်တို့ဟာအမဲသားငါးတို့ကိုမစားစေဘဲတတ်တတ်လွတ်သာစားစေဖို့အဲ့ဒီဝိထု၅ပါးကိုတောင်းဆိုပါတယ်။တန်ဃာတွေကိုအလိုယမက်နှဲပါစေတဲ့မြင့်မြတ်လာတဲ့အကျင့်မျိုးဖြစ်ပေါ်စေဖို့အဲ့ဒီအချက်၅ချက်ဝိထု၅ပါးကိုပြဋ္ဌာန်းတော်မူပါ။ဒေဝရတင်ပြဋ္ဌာန်းစီလိုတဲ့အချက်၅ချက်ဝိထု၅ပါးဟာငါဖရာရဲ့မြစ္စည်းမပရိပရာအလေအလတ်လမ်းစဉ်နဲ့အဆက်ချင်းမရှိအစွန်းရောက်တဲ့အဲ့ဒီအချက်တွေကိုငါဖရာလက်မခံနိုင်ပါရှင်ကြီးဂေါရမလက်မခံနိုင်နေကျုပ်ကတော့အဲ့ဒီအချက်၅ချက်ကိုကျင့်ဖို့ဆုံးဖြတ်ပြီးပြီကဲယဟန်သာမဏေတို့ကိလေသာယမက်နှဲစေတဲ့ကျုပ်တင်ပြရာမြတ်သောအကျင့်ကိုကျင့်လို့ကြရင်ကျုပ်ရဲ့နောက်လိုက်ခဲ့ကြလောရှင်ဒီဝရဟာအဲ့ဒီလိုစီယုံစကားဆိုပြီးသူ့ရဲ့ညာလေယုံကောကာလိကနဲ့အတူဂရာတီတကျောင်းစီပြန်ရာရှင်ဒီဝရရဲ့အယူဆကိုနှစ်သက်သူယဟန်အစ်တွေဟာရှင်ဒီဝရရဲ့နောက်ကိုလိုက်ပါသွားကြတော့တယ်ဒါဟာရှင်ဒီဝရအနေနဲ့တန်ဃာတင်းခွဲအမှုကြီးကိုကျူးလွန်လိုက်တာပါပဲမြစ်မုံမီမီစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဒေဝရတ်မြေမျိုးချင်းတင်းခွဲချင်းခံလိုက်ရတဲ့တန်ဃာတွေကိုပြန်စုစည်းဖို့မြတ်စွာဘုရားရှင်ဟာရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့ကို
တောင်းပီးကရှင်ဒီဝရရဲ့ခရာတီတာရက်စီဆေးလွတ်လိုက်တယ်။အဲ့ဒီအက်ကတောင်းကနှစ်ပါးလဲခရာတီတာရက်စီရောက်တဲ့အခါတင်းခွဲခံရသူယဟန်အသက်900ကိုတရားပြဆုံးမပြီးဖျားရှင်ထံကောင်းကင်ဆန်ခီးနဲ့ပြန်ခေါ်သွားတော့တယ်။အဲ့ဒီခါအိမ်မောကြနေတဲ့ရှင်ဒီဝရကိုသူ့ရဲ့လယုံကောကာလိကကအတင်းနှိုးတော့တယ်။ရှင်ဒီဝရထားကြည့်ပါဦး။တင်ခေါ်လာတဲ့ယဟန်ငယ်တွေမရှိတော့ဘူး။ရှင်သာရိပုတ္တရာနဲ့ရှင်မောကလန်တို့ရဲ့နောက်ပါသွားပြီ။ဟေး?ဟုတ်လို့လား။ဟုတ်လို့လားမလုပ်နဲ့။တင်အတော့မကြလို့အဲ့လိုဖြစ်ရတာ။ကဲ။အိုး။ပြောပြောဆိုဆိုဒေါသဖြစ်လာတဲ့ကောကာလိကဟာရှင်ဒီဝရရဲ့ရင်ဘတ်ကိုဒူးနဲ့တိုက်လိုက်ရာရှင်ဒီဝရဟာတွေးအံပြီးလဲကျသွားတော့တယ်။ဟော။အဲ့ဒီနောက်မှာတော့ရှင်ဒီဝရဟာကိုးလာကြမြနာမကျန်းဖြစ်နေတော့တယ်နာမကျန်းဖြစ်ပြီးတေရဲ့မူးမူးဖြစ်လာတဲ့ရှင်ဒီဝရဟာမြတ်စွာဘုရားကိုဖူးမြင်လို့တဲ့ဆန္ဒရင်မာပြင်းစွာဖြစ်ပေါ်လာတော့တယ်ငါရဲ့တပည့်အတာဝကတို့ငါကိုဂေါရမမြတ်စွာဘုရားစီပို့ဆောင်ပေးကြဘုရားရှင်ကိုငါဖူးမြင်လို့လှတယ်ဒါနဲ့ပဲသူ့ရဲ့တပည့်တာဝကတွေဟာရှင်ဒီဝရကိုညောင်ဆောင်ပေါ်တင်ပြီးဇေတဝန်ကျောင်းတော်စီခေါ်လာကြတော့တယ်ဇေတဝန်ကျောင်းရှိနာကရေကန်နီးရောက်တော့ထမ်းလာသူတို့ဟာကံမာရေချိုးလိုတဲ့အတွက်ညောင်ဆောင်ကိုခိတ္တမြေမှာချပြီးနားလိုက်ကြတယ်ရှင်ဒီဝရက်လည်းညောင်ဆောင်ဘေးကဆင်းပြီးမြေကြီးပေါ်ရှင်နှချောင်းချလိုက်တာနဲ့တော်လဲတန်ကြီးမြေကြီးလာပြီးမြေကြီးအကွဲသွားတာရှင်ဒီဝရက်ရဲ့ခြေထောက်နှချောင်းစလုံးမြေကြီးထဲနစ်ဝင်သွားတော့တယ်အလိုလေငါငါကိုမြေမျိုးကြီးပဲလာကြပါဦးလဲကြပါဦးဟာရှင်ဒီဝရက်ကိုမြေမျိုးပြီးဟဲ့ဘယ်သူမှမကင်နိုင်ကြပါဘူးဖျားရှင်ကိုအခါခါပြင်းမကျူးလွန်စော်ကားတဲ့အဖြစ်ကြောင့်ရှင်ဒီဝရက်ဟာမြေမျိုးခံရပြီးတဲ့နောက်အဝီစီငရဲမှာဒီနေ့အထိကြခံလျက်ရှိတော်တယ်မြေမိုးမိမိစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောပြစ်စီကဗုဒ္ဓလောင်းလျာရှင်ဒီဝရက်မြေမျိုးခံရတဲ့တရင်ကိုကြားရတဲ့အခါအစာတသက်မင်းဟာအင်မတန်မှတုံလုံးခြောက်ခြားသွားတော့လေဖာဖျားရှင်ကိုပြမမိလို့ရှင်ဒီဝရက်ကိုမြေမျိုးသွားပြီတဲ့ဖျားရှင်ကိုရှင်ဒီဝရက်ဒုက္ခပေးရမှာငါကထောက်ပံ့ကူညီပေးသလိုဖြစ်ခဲ့တယ်ငါရောသူ့လိုပဲမြေမျိုးခံရမလားမသိဘူးဖျားအစာတသက်မင်းဟာခြောက်ခြားတုံလုံးချင်းပြင်းစွာဖြစ်နေတဲ့အတွက်နေ့နေ့ညညစားမဝင်အိပ်မပျော်ဖြစ်ကစောက်တရားမရဖြစ်နေတော့တယ်။ဒါနဲ့ပဲစီးစရာဇီဝကကိုပင့်ဖိတ်ကသူ့ရဲ့ဝေဒနာကိုဖွင့်ဟပြောပြမိတော့တယ်။ကျုပ်ဟာစိတ်တော့ကဖီစီးပြီးစားမဝင်အိပ်မပျော်ဖြစ်နေတယ်တမားတော်ကြီးရဲ့။ဖျားရှင်ကိုဖူးမြော်ခွင့်ရရင်အဲ့ဒီဝေဒနာတတ်တာမယ်ထင်ပါရဲ့။ကူညီပါဦးရှင်မင်းကြီးဘာမှမပူပါနဲ့ဖယားရှင်ကိုဖုံးမြော်ခွင့်ရပါသေးမယ်ဒီလိုနဲ့တစားမုံလာပြီနီညာချမ်းခါနက်ခတ်ပွဲသဖြင့်စင်ရင်ကျင်းပါနေချိန်မှာဆရာဇီဝကဟာအစာတသက်မင်းကိုဖယားရှင်တရေသုံးနေရာဥယျာဉ်တော်စီခေါ်ဆောင်သွားတော့လေအစာတသက်မင်းဟာဖယားရှင်ကိုဖုံးမြော်ခွင့်ရပြီးဖျားရှင်ဟောကြားတော်မူတဲ့တာမညဖလားတုတ်တရားကိုနာကြားရတဲ့အခါယရနာသုံးပါးကိုလွန်စွာကြည်ညိုသွားတော်တယ်။အဲ့ဒီအချိန်ကစပြီးအဇာတသက်မင်းဟာယရနာမြတ်သုံးပါးကိုကြီးစွာသောပူဇော်လှူဒါန်းမှုပြုတဲ့အပြင်သူ့ရဲ့မိဖုရားကင်စနဒေဝီကမွေးဖွားလေတဲ့တားတော်မင်းသားလေးအဇိတအရွယ်ရောက်လာတဲ့အခါအချွေယံမင်းသား900နဲ့အတူရာဇဂိုပြည်ဝေလူဝန်ကျောင်းမှာယဟန်ပေါင်တွတ်တွင်းခဲ့လေတယ်အဲ့ဒီမင်းသားလေးအစိတဟာနောင်ပွင့်မဲ့အရင်မရိယဘုရားလောင်းပါပဲဖခင်ကိုတတ်မိတဲ့အတွက်မဲ့ရွာဆန်ကံတော်ကုံတဲ့အခါမှာအစာတသက်မင်းဟာငရဲကြခံရပြီမဲ့ဘုရားရှင်ပေါ်သူ့မတူကောင်တရားတရားရှိခဲ့တဲ့အတွက်လောဟဂုံပီငရဲမှာသာအနှစ်600ကြခံရပြီငရဲကလွတ်မြောက်တဲ့အခါမှာတော့ဝိဇိတာဝီမီတဲ့ပြည့်စီကဗုဒ္ဓဖြစ်ပြီးပ
ริณิพพานสังเวยยามาဖြစ်ပါတယ်ကျေးဇူးအားပေးကြတော့ပရိသတ်ပေါ်စိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းပြည့်စုံပါစေလို့မြတ်မုံမူနေစာပေမှာပြတာပို့တာအပ်ပါတယ်